Alamak mila, kena jangan ada tawan kumuda. Hawa ini awak training solution sana macam tu, balik. Jangan macam tu, balik. Jangan tu di ni lengan kuih tu kumuda business online kelas macam ni tengah lah. Lesson sana kau jawab api. Di lesson sana mah, jangan tu macam tengah naga. Sebiar aku tunggu biru, nampak sebiar aku phone ni sebiar sewa tunggu biru. Ada di phone ni. กูมีการเนี่ยเช็คเนี่ยนี่บ่เนาะที่เราพิจารณาสำหรับจันทร์เราปมมาในเมื่อตรงนี้ตีนี่นะก็ฟงฟงนี่เอาไว้จะพิจารณาเช็คพิจารณาเราตรงนี้เนี่ยฟงเนี่ยกูมีการเนี่ยจันทร์เราไปรู้จะพิจารณาสอบไว้ตรงนี้เช็คเลยอะไรบ่เนาะที่เราพิจารณาตัวพิจารณาเช็คพิจารณาเทตานี่เป็นอะไรปูเราเปล่าเออลืมอยู่บ่เนาะเช็คยังไงนะที่มาจันทร์เราฟงเนี่ยกูมีการเนี่ยเช็คได้เราจันทร์เราพิจารณาได้ไหมไอ้ที่ดูเช็คแค่เรื่องนี้ก็จะเราจันทร์เรา USB จูจูนว่าต้องมีอะไรเช็คเลยแต่แม่กูพยายามเนี่ยจะเราจันทร์รู้โอ้จูมลูกว่าแบบนี้วายเลสเช็คเดาเนาะวายเลสเช็คเดานี่บ่เนาะไวไฟจูมลูกจันทร์รู้วายเลสเช็คเดานี่บ่เนาะดีนี่เลยจันทร์รู้ว่าเป็นแบบนั้นใช่ปะโอเคแล้วจันทร์รู้ดูไลฟ์วิดีโอจีเอาเนาะจันทร์รู้ยิ่งรู้ดีสับยาสอบไว้เลยอินสตาลเลชันลูกเด็กปุ่นนี่จันทร์รู้ยังเป็นแบบนั้นไอ้เราเลยยิ่งมันเป็นอะไรดีอะไรจันทร์รู้อินสตาลเลชันลูกแม่ดีสอบไว้เลยจันทร์รู้ก็
ရှိတယ်ဆိုတော့ကျွန်တော်တို့ရတဲ့အနေနဲ့ချပေးရမယ်အဲ့ software ကို select မှာ right click select မှာ right click runner administrator နဲ့ runner နောက်သင်ခန်းစာမှာလေ software သွင်းတဲ့ software installation လုပ်တဲ့အဲသင်ခန်းစာသင်ပေးမယ်နော်အကိမ်းမှာ software တွေမသွင်းတဲ့အဲ့သင်ခန်းစာကြည့်ပြီးမှဒီ software လေးသွင်းကြည့်နော်ပြီး next ဒီနေရာမှာ next လုပ်မယ်ဆိုရင် I access the agreement လေးကိုယူလိုက် ပြီးရင် next ဘာမလို့ဒါလေးပဲဒါလေးရဲ့next နေလို့လာရင်အဲဆော့ဝဲလေးကကျွန်တော်တို့ installation လုပ်ပြီးတာဖြစ်သွားလိမ့်မယ်ဟုတ်ပြီနော်အဆုံးနေဒီဆောင်လာဆုံးသွားပြီဆိုရင်ဒီမှာအိုင်ကွန်လေးပေါ်လာပြီ Okay, being finished. Okay, these are software. General, Sabia software. Gumdama general type by swing blue chain level. No, these are the software. Run I. ခဏဆောင်အောင်မယ်နော်တပည့်ကလစ်ခောက်ပြီးတော့နားလိုက်ခဏလေးဆောင်အော်ဒီမှာတက်လာမယ်အဲတက်လာရင်ကျွန်တော်တို့ဥမာတက်လာရင်ဆိုရင်ကျွန်တော်ဒီမှာ create hotspot ကျွန်တော်ဖုန်းမှာလည်းစက်ပြဖွင့်တာပို့လို့နော်ဖုန်းမှာလည်းကျွန်တော်စက်ပြဖွင့်လိုက်မယ်နော်ဖုန်းကနေလည်းစက်ပြရင်ဖွင့်လိုက်ဒီမှာဒါကွန်ပျူတာစက်ပြဒါကဖုန်းကစက်ပြအပြင်ဒီမှာ create hotspot လုပ်လိုက်ကွန်ပျူတာမှာ create hotspot လုပ်လိုက်ပြီးရင်ဖုန်းကစက်ပြလေးနဲ့ကျွန်တော်တို့ scan ဖတ်လိုက် ตาပြီးတော့ချိန်သွားပြီโอเคဒါဆိုရင်ကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ကျွန်တော်တို့ချိန်သွားပြီဟုတ်ပြီเนาะโอเคအဲ့ဆိုရင်ကိုကကွန်ပျူတာထဲရဟာတွေကိုဖုန်းနဲ့ပို့ခြင်းတယ်ပေါ့ဘယ်လိုပို့မလဲပေါ့เนาะဒါဆိုရင်ကွန်ပျူတာမှာပေါ်နေတဲ့နေရာပေါ့เนาะအဲ့ဆိုရင်ကိုပို့ခြင်းတယ်ဒဲကိုဝင်လိုက်ပြီးရင်ကိုပို့ခြင်းတဲ့ဟာလေးတွေကို select မှတ်လိုက်ထိဆွဲလိုက်မောင်းစ်လေးကိုထိဆွဲပြီးတော့အဲဒီမှာဒီထဲကိုပို့လိုက် ဖုန်းနဲ့ကနေပြီးတော့ကွန်ပျူတာဆော်ရီကွန်ပျူတာနဲ့ဖုန်းနဲ့ပို့တာပေါ့နော်ဖုန်းနဲ့ပို့ချင်တယ်ဖုန်းနဲ့ပို့ချင်တယ်ကျွန်တော်ပုံမှန်တိုင်းပဲလीเนาะဒီမှာချိတ်သွားရင်ဒီလိုမျိုးပုံစံလေးပို့လာရယ်เนาะဒီမျိုးလေး
ကွန်ပျူတာနဲ့ချိန်နေတယ်တဲ့နော်အဲဒါဆိုရင်ကျွန်တော်ဖုန်းထဲကိုရောက်သွားပြီကျွန်တော်ဖုန်းထဲကိုရောက်သွားပြီဒီမှာအော်ကျွန်တော်ဖုန်းထဲကိုရောက်သွားပြီဖုန်းထဲကနေတော့ကြည့်လို့ရပြီဟုတ်ပြီနော်ကွန်ပျူတာထဲနဲ့ဖုန်းထဲကိုလှမ်းပို့လိုက်တာလေအော်နောက်တစ်ခုအဲဖုန်းထဲကနေကွန်ပျူတာထဲကိုပို့မယ်ဆိုရင်ရောပုံမှန်အတိုင်းပဲပေါ့ကျွန်တော်ပို့နေကြတဲ့အတိုင်းပဲပေါ့မနီးကိုပို့ချင
ကိုရောက်လာပြီကွန်ပျူတာလေးကိုရောက်လာရင်ဘယ်နေရာမှာသွားပြီးရှာရမလဲဆိုရင်ကွန်ပျူတာဒီထဲကဒီဘေးနားတရားလေးကိုနှိပ်လိုက်မယ်အများဖြစ်တော့ तू ကလေဒီဘယ်မှာလဲဆိုဒီဒီ document အောက်မှာရောက်နေတယ်လား document သွားပြဒီမှာဒီနေရာပေါ့နော်ဒီနေရာလေးပေါ့ဒီနေရာလေးကစပြားလေးမှာရောက်နေဘာဖိုတိုနေတယ်အော်ဒီမှာဟုတ်ပြီနော်အများဖြစ်တော့ तू ကအန်ဒီ default setting ကကျွန်တော်တို့ကွန်ပျူတာလေးက document အောက်မှာရှိတယ် okay ဟုတ်ပြီနောက်တစ်ခုထပ်ပို့ကြည့်အောင်ကျွန်တော်တို့ဖုန်းထဲကနေကွန်ပျူတာလေးကိုပို့မယ်အဲဒါဆိုရင်ကွန်ပျူတာလေးကိုရောက်သွားပြီဒီဘက်ကကွန်ပျူတာဟာအလေးကိုနှိပ်လိုက်။အော်ဒီမှာလေကျွန်တော်တို့ပို့တဲ့ဟာရောက်သွားပြီ။ဟုတ်ပြီနော်။ဒါဆိုရင်ဒီသင်ခန်းစာကကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ကိုဒီကြိုးမသုံးမဲ့နဲ့ဇပ်ပြာ software လေးကိုသုံးပြီးတော့ installation လုပ်တဲ့သင်ခန်းစာဖြစ်ပါတယ်။ Okay အားလုံးပဲလိုက်ပြီးလုပ်ကြည့်ပါ။နော်။လွယ်ပါတယ်မခက်ပါဘူး။အဆင်မပြေရင်ကျွန်တော်ဖုန်းဆက်ပြီးတော့စာမီးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာနောက်လာမယ့်သင်ခန်းစာမှာကျွန်တော် software installation လုပ်တဲ့သင်ခန်းစာလေးတင်ပြမယ်နော်